ကျန်ရုံတမဟာတုံညောင်လေးပင်ခရိုင်အတွင်တိုက်ပွဲနေ့တိုင်းဖြစ်ပွားနေပြီးစစ်ကောင်စီတပ်ကတပ်အင်အားဖြစ်တဲ့မှုတွေလှုပ်ဆောင်နေတဲ့အတွက်စစ်ရေးတင်းမာနေတယ်လို့ဒေတာခံတွေကပြောပါတယ်။ဒီတဲ့တင်းကိုတော့ဆိုဗီယက်တင်ဆက်ပေးထားပါတယ်။ ကျန်ရုံတမဟာတုံညောင်လေးပင်ခရိုင်ကြောက်ကြီးမြို့နယ်ထဲမှာတိုက်ပွဲတွေနေ့တိုင်းဖြစ်ပွားနေသလိုမုံမြို့နယ်မှာလည်းစစ်ကောင်စီတပ်ကတပ်အင်အားဖြစ်တဲ့မှုတွေပို့ပြီးလှုပ်ဆောင်လာတဲ့အတွက်စစ်ရေးတင်းမာနေတယ်လို့ညောင်လေးပင်ခရိုင်မုံမြို့နယ်ကိလူမှုရေးရာဖွဲ့အစည်းအဝေးရှိသူစောစီပထရကပြောပါတယ်။ဟုတ်ကဲ့။ငါမိချောင်းဟိုဘက်ရှာနေတဲ့ကျန်တယ်။ဒီမှာငါကတလိုင်းပြအဲ့ဘက
ไลค์เคนนาซาอันนี้อะไรอ่ะเพราะมันสุดยอดตัดทิ้งไปแล้วแค่นี้ท้องหนึ่งก็ตั้งมาตั้งแต่เนี่ยมีอะไรสุดอันนี้อะไรเนี่ยเดี๋ยวชิเจ้าจีมิวเนี่ยเทมาใจเปลี่ยนนี่แดงพี่พ่อนี่เลยลูกยังเลี้ยบแข็งมือมิวเนี่ยกินลูกมือเยียพ่อกับพี่ว่าเลยพี่ก็ได้เองอันนี้ก็เจ้าจีเลี้ยงมิวเนี่ยคือกงจีอ่ะมาพี่พ่อก็ได้ใจเปลี่ยนสิ่งกังสิตก็ เดี๋ยวสิเจ้าจีมิวเนี่ยเทมาใจเปลี่ยนนี่แดงพี่พ่อนี่เลยลูกยังเลี้ยบแข็งมือมิวเนี่ยกินลูกมือเยียพ่อกับพี่ว่าเลยพี่ก็ได้เองอันนี้ก็เจ้าจีเลี้ยงมิวเนี่ยคือกงจีอ่ะมาพี่พ่อก็ได้ใจเปลี่ยนสิ่งกังสิตก็เสียเลี้ยงตีส่งพี่ไอ้ยาตัวเนี่ยที่ก็เดียร์ยาสิเขเดลูกสุดท้ายแล้วเนี่ยเสียเนี่ยก็แค่นี้ทุบยันเช็ดเทมาพบยาทับอะไรใจเปลี่ยนเอาสิ่งกังสิตก็เจ้าอะไรเทกูเล่นเนี่ยจีบแค่จ่ายลูกสองเข
ဒီတော့ဘက်ကတော့ညနေတော့ညနေနမ်းနဲ့ငါထပ်သွင်းထားပါတယ်။ကြောက်ချီမြို့နယ်အတွင်းမှာထိုက်ပွဲတွေပြင်းထန်စွာဖြစ်ပွားနေတယ်လို့မုံမြို့နယ်အတွင်းမှာတော့ထိုက်ပွဲတွေဖြစ်ပွားတာမရှိပေမဲ့စစ်ကောင်စီတပ်ကတဲ့အင်အားဖြစ်တင်းလာတဲ့အတွက်နှစ်ဖက်စစ်ရေးတင်းမာနေတဲ့အခြေအနေမှာရှိနေတယ်လို့မုံမြို့နယ်ကရင်လူမှုရေးအဖွဲ့ကပြောပါတယ်။ စစ်ကောင်စီတပ်ကအင်အားဖြစ်တင်းလာတွေလှုပ်ဆောင်နေကြသလိုရိတ်ခတ်တဲယူပို့ဆောင်တာတွေကိုလည်းလှုပ်ဆောင်နေတယ်လို့စောစီပထရကဆိုပါတယ်။စစ်ရေးတင်းမာနေတဲ့အတွက်မုံမြို့နယ်မှာရှိတဲ့ကျေးရွာ၄ရွာကဒေသခံတွေဟာညဘက်မှာစစ်ဘေးရှောင်နေကြရပြီးနေဘက်မှာတော့ကျေးရွာထွက်ကိုပြန်လာပြီးနေထိုင်ကြတယ်လို့မုံမြို့နယ်ကရင်လူမှုရေးအဖွဲ့ကပြောပါတယ်။